ကျွန်တော်တို့ကအင်္ဂလိပ်ဘာသာကိုကျွန်တော်တို့တိုက်တာနာကျပါတယ်အခုတော့ဒီချိန်မှာလမ်းကြောင်းခွင့်ပေးတာပြီးဖြစ်တဲ့တွေတကယ်လို့အင်္ဂလိပ်ဘာသာမှန်တယ်တကယ်ဟုတ်မှန်တယ်လို့သက်သေတာကဖြစ်နေတယ်။ကြားနေသလိုရှိရင်အဲဒီသွားခံရတဲ့ခုလေးနဲ့အရေးကြီးဖြစ်ပါတယ်။